ဆရာကြီးများတန်းတင်ရဲ့နိုင်ငံတကာခေတ်သစ်ကဏ္ဍဝင်ဝိထုတိုများနံပါတ်၄မှအငတ်ဘေးဆိုတဲ့ဝိထုတိုလေးကိုဖတ်ပြပေးမှာဖြစ်ပါတယ်။အငတ်ဘေးစပိုဆောင်နတ်ကိုပူဇော်ပတာသည့်ညတော်ကသတင်းမောက်တွင်ကတ်ထားသောစက္ကူများကိုလေးသည်နှင်းပွင့်တွေဖြင့်ကျဲပတ်နေတယ်။လမ်းမော်တွင်လူသူဟူ၍တယောက်မှမရှိလေထဲတွင်ရင်းလှုပ်နေတဲ့ရိုးရံကြိုးကျဲဖြစ်နေသောမိုးမခပင်များသည်ဖြူပြသောနှင်းပြင်ကြီးပေါ်တွင်အရိပ်ကြည့်နေကြသည့်နှင်းရှိသည်လီဆုံသည်ခေါင်းကိုငုံကားမြို့မှရွာဘက်သို့ပြန်လာခဲ့တယ်။အလုရှာခဲ့သည်မှာတလကြော်ကြော်ပင်ရှိလေပြီ။လမ်းတွင်သူ့မကြီးမုတ်ဆိုးမှသူ့တူမငယ်နှင့်သူ့တူငယ်နှစ်ယောက်တို့ကိုပြေး၍တတိရတယ်။သူတို့အားလုံးဟာသူ့အပေါ်တွင်မိခိုနေရသူများဖြစ်တယ်။အလုတ်အကိုင်ရှာမရသည်ကိုသူစိတ်မပြတ်သူငတ်မြီကိုသူမကြောက်တို့ရာတွင်သူတူကလေးနှင့်တူမကလေးတွေစာလောင်၍ငိုကြပြီဆိုရင်သူမကြီးကသူ့ကွယ်ရာတွင်ညက်ရီတုပ်ပြီးဆိုရင်သူစိတ်မကောင်းမကြမီဆိုနှစ်သက်ကူတော်မယ်နှစ်သက်ကူပွဲတော်အတွက်ပြင်ဆင်သူတို့ကပြင်ဆင်နေကြပြီတို့ရာတွင်တွားလီသူသူ့အကိုဤကလေးများမှမူဘာများပျော်စရာရှိပါသနည်းလီဆုံဤမျက်လုံးများသည်ခဏမျှပြဝေသွားကြတယ်။စာလွန်း၍ဖြစ်မည်ထင်တယ်။လီဆုံသည်နှင်းခဲပင်ပေါ်သို့လဲကြမည်ပြုသည်ဖြင့်အနီးရှိသစ်ပင်တစ်ပင်ကိုလှမ်းကင်ထားလိုက်ရတယ်။ခဏနားပြီးသည်နှင့်လီဆုံသည်ဆက်၍လျှောက်လာခဲ့တယ်။အိမ်သို့သူပြန်ရောက်သည့်အခါ၌မကြီးနှင့်ကလေးတတိုက်သည်သူ့ကိုတမျောမျောဖြစ်နေကြလိမ့်မည်။ကလေးတတိုက်သည်သူ့စီသို့ခုံပေါက်၍ပြေးလာကြတယ်။အစာကိုကိုက်ချီ၍တိုက်မြုံသို့ပြန်လာသည့်ဗျံလွားငှက်အမေကြီးထံငှက်ကလေးတွေဝိုင်းအောင်နေတကဲ့သို့ရှိမယ်။သူတို့ဘာတွေဤအဝတ်ပေါ်တွင်တင်နေသောနှင်းပွင့်များကိုသူ့ထံငါခါပေးကြတယ်။သူ့မကြီးဟာသူ့ကိုအလုရမရမေးမိပြုတယ်။သူ့ရာတွင်သူ့မျက်နှာကိုမြင်လိုက်သည်နှင့်မမေးတော့ဘီ။ထမင်းစားခဲ့ပြီးပြီလားလို့မကြီးလို့သူကမေးတယ်။ကလေး၃ယောက်ကသူ့အဖေကိုညောင်လင့်ကြီးစွာဆောင်စားနေသည်ကိုမြင်သည့်အခါတွင်လီဆုံသည်စားခဲ့ပြီးပြီလို့ပြောတယ်။ကလေးများဟာမိဘစီတို့ထပြီးကသူ့အတွက်ချန်ထားတဲ့စံပြုတ်ကိုယူတော့နေကြတယ်။တယောက်တစ်လှည့်စီကြောင်ကလေးများလိုစံပြုတ်တော့နေကြခြင်းဖြစ်တယ်။ခဏကြာလင်သူ့အတွက်ချန်ထားတဲ့စံပြုတ်လည်းကုန်သွားလိမ့်ပြီ။လီဆုံသည်သူ့အခန်းထဲသို့ဝင်လာခဲ့ကဂရင်ပေါ်သို့လဲလိုက်ပြီးလင်အိပ်ပျော်သွားတယ်။နောက်တနေ့မနက်အိယာမှနိုးသည့်အခါကောင်းငင်မှကြည်လင်လျက်ရှိတယ်။အရှိဘက်ရေခဲတောင်များပေါ်တွင်နေဝန်းနီနီကြီးတက်လာသည်ကိုမြင်ရတယ်။တောင်ချေတွင်မြို့သို့ထင်းသွားရောက်သည့်လားဝင်တင်တန်းကြီးသည်တရွေ့ရွေ့သွားနေသည်ကိုတွေ့ရတယ်။လားမှခြူတန်းများကိုတဲ့တဲ့ကြားရတယ်။မိဖို့အတွက်ထင်းနေနေသာကြံပြီးစံပြုတ်ရန်အတွက်လည်းစံနေနေသာရှိသည်ကိုမြင်သည့်အခါတွင်လီဆုံသည်ကျမ်းမြင်ပေါ်တွင်ခဏကြာခောက်တုတ်ခောက်ပြန်ရှောက်နေပြီးနောက်အိမ်မှထွက်သွားတယ်။လီဆုံသည်နေ့လယ်စာစားချိန်ရောက်မှအိမ်သို့ပြန်ရောက်လာတယ်။သူ့မျက်နာကတုံ့မုံလျက်။လီဆုံသည်အယူတယောက်လိုအခန်းထဲတွင်ရှောက်နေတယ်။မိသူကမျှအမေးအမြန်းမထူရဲကြ။နောက်ဆုံးတွင်လီဆုံသည်သူ့အိယာပေါ်တွင်တစောင်းလှဲနေတယ်။အိပ်ပျော်သွားတယ်လို့ထင်ရတယ်။မိထွန်းချိန်သို့ရောက်တော့လီဆုံသည်အိယာမှထားတယ်။ထို့နောက်စကားတခွန်းမှမပြောဘဲအိမ်အနောက်တောင်ဝင်းထောင်တွင်ရှိသောပျက်စီးနေတဲ့ဘူးစင်တစ်ခုမှဝရင်တုတ်တစ်ချောင်းကိုဆွဲယူထွက်လာခဲ့တယ်။ခဝေးဝေးမရောက်မီတွင်လီဆုံသည်ရက်လိုက်တယ်။ခေါင်းငိုက်ဆိုင်ချ၍စဉ်းစားတယ်။ထို့နောက်ပြန်လှည့်ကာစိတ်ပြက်လက်ပြက်ဖြင့်အိမ်သို့ပြန်လာခဲ့တယ်။ဝင်းဝါသို့ရောက်လျင်စက်ကူကတ်ထားသည့်မှန်ပြတင်းမော်တွင်ပေါ်နေသည့်အိမ်သူအိမ်သားတို့၏အရေးများကိုသူမြင်ရတယ်။သူမကြီးသည်ကလေးငယ်တို့ဤခေါင်းကိုလက်တစ်ဖက်ဖြင့်ပုတ်ပေးရင်ကြံလက်တစ်ဖက်ဖြင့်ညက်ရည်များကိုတုပ်လျက်ရှိတယ်။လီဆုံသည်သူတို့ကိုမကြည့်ရက်မျက်နှာချင်းမဆိုင်ရက်ထို့ကြောင့်သူပြန်လာခဲ့ပြန်တယ်။လက်ထဲ၌ဒုတ်ကိုကင်ကလမ်းမသို့လာခဲ့ပြီးတရားတစ်ခုအောက်တွင်ပုန်းနေတယ်။နောက်တနေ့ညတွင်မူလီဆုံသည်ထောင်ထဲသို့ရောက်နေလေပြီ။ဇင်းညံတွင်ထွန်းထားတဲ့မီးရောင်နီနီကြောင့်သူ့အခန်းထဲတွင်အချုပ်ခန်းတန်တိုင်းရိတ်များသည်ထူထူပိမ့်ပိမ့်ကြီးလာထင်နေကြတယ်။အကျဉ်းခန်းထဲ၌အခြားသောအကျဉ်းသားများသည်ပ
ปัจจัยรีฮ่าก้าว่าเทนอตัวมีกูพอเลยเป็งซันมีมีพี่ไอเปียวเลยสิจารีมันนี่ก็นี่เลยเนี่ยยารีตัวจุ้ยก็ยาตัวพี่เปียตัวฮะตัวสิเทรีไอมาตะคุณเนี่ยตัวนี่เต็งยังกูจีตะคุณเนี่ยตัวอาจารย์ทางอาคารเนี่ยตัวเสาร์ที่อาคารมาเป็นลีซงที่ตัวลูกเขยที่ตัวกูจีจีเลนเลนจุ้ยนายดอเร่ปัจจามาซงตราบอตัวชาวลาตัวมาอพ่ออุตยาพี่เต ลีซงที่ตัดเป็นจะเช่าก้าอพ่อโอ้ก็อัตลาลบไปเลยเด้นาวที่ยังมาไอ้เวก้าลูที่ยังพี่เด้ลีซงที่ทูลูก็คงเอาไหล่ก้าปาลาเร่ปัสสังก์ลูเร่ตัวยาเร่เชฟเป้ามีอาสวะอาสามาสาเกียตพี่อาเองกงขันสาปิวเนลีบีตุลุเนียวลงทุยตะปูเนจ้าเซนลีซงที่มูไม่เลจ้าตัวเกเร่แต่ที่เป็นยาที่อาคารไหนก้ามีโอกาสชงงานเนี่ยตัว เช้าหนีดีกว่าจุยอะไรเดียดูจีก้าตู้ก็เจ้ามาตอมยันนัทชาพี่ไม่ก็หนุ่ยไม่ปีน่ะเท่านั้นงานเนี่ยชาไรเด้งานเนี่ยสูบาตกางานเนี่ยจุ่นจุ่นตู้ไม่ใช่ตู้จูมาเนี่ยตู้เล่นในยาวตีนี่ตู้สีจามยี่นี่ลงเงี้ยดีตู้เนี่ยตู้อากูส่งงานนี่ชูเก่งกูมันเนี่ยจะนี่ก้าพี่เอเปียลูแต่ที่ยานี่ดีเลยตู้อากูดีเอียบอเรนเล่นนี่ยังอ่ะสนิทเด้ ตอนนี้เนี่ยตามีดูกูยังยี่พงน้อมยังล้มยาพี่จีนี่เลยอากูดีชีเกลูอีสันนี่ตอนเล็บพี่ลีซงอีเล็กกูกันทารีตัวยารีกองกองสกามาเปียวไหนลีซงน้าเลยเด้ตีการนี้เรื่องมูอากูฮะตู้สันนี่เนี่ยตาตามีมีอากูเล่นยูทูบยาตัวเลยทัวเจ้ามีอากูเปลี่ยนเส้นใจลีซงดียังยี่รู้สิจ้าลาเลยยังยี่มีดีตู้เขาเอากะอีสัตว์เจ้าจงพี่มาตู้ สีเส้นตัวจ่าเลยทุนเอาลีซงดีเอ็มลูลูไม่กันเนี่ยพี่ตัวเลยตัวรู้อาจารย์ขันนายยันเท่าหนึ่งอาเป้าจะเป้ากูแล้วมีรายยาเรื่อยเทมีเลยลีซงดีทุกอาเป้าลีมาชูทัวร์ลาเคเลยเชื่อคุ้มส่วนตัวดีท่องเปลี่ยนตัวชาวลาเคเลยบีตัวดีเอ็งตัวจันวิปีลาเคเลยแต่ก้าวตัวชาวเลยเชื่อวิอาเทมาอาตามบลันดูกูน่าท่องจีเลยตัวยาเรนบาดังกูมีมาจ่าย ไอ้เนี่ยตัวเวลาที่อาคารเองอาตมาชี้เอาตะเกียบตัวจำยี่โมนัยสั่งสั่งจีเลนี่ตัวมาชี้กูจุยอะไรคลิมยามาเลยตู้กูบอกเองแต่ที่ไม่มีอภิเลนี่ชาติกูจุยอะไรงูยาลงตะเพี้ยไม่มีตัวจำเพี้ยปองยาเลยตู้ดีจูดะพัดเท้าอีทายงาคลิรู้กูทูมาไปเลยเด้ตู้กูมีที่อาคารเองคลิมยามาดีพายุอาญาปายางูจ่าเลยทุ่งเสียงกางูใช้ไรตัวลู ผู้กันเนี่ยพี่ตัวดีกูขันซาเลยยาเลยจริงเสียไรตันที่คุยตาเอ็มมาเทมาเราไล่ปีลู่นี่เราไม่สูเลยพี่ตังกูฮูรูวาราจ้าเลยยาเลยลีซงดีเนี่ยลงหัวพื้นจีไลเด้แต่ตอนเราเสียตัวสเปนจีเอาหนีเลยเนี่ยน่าไม่จีตะคู่กูเนี่ยยาเลยเนี่ยลงมีอาการกังขงตะคู่มาเนี่ยจุ่นยูจีมีอาเกตุเฮาไปเลยตู้กูเซนเซนจีจีนี่เลยตู้ดี เท่าไหร่มาเป็นสิ่งนี้ดีกว่าลีซงตบเบาเบาเลยเสียจีมีอาตันเจย์ในงานก็คิดถึงการเอาเงินวัตถุดวงยานนั้นไปลีมาอันนั้นเป็นสูตรวัตถุดวงเลยที่นี่มาเป็นปีสองมาวิ